ရုပ်ပေါ်နာမောမှာသာသက်ဝင်ကြီးဒီနေယုံနာမျက်ကြလို့ဆိုတာကဘယ်လူဘယ်နဘယ်ဘယ်မှာမှပြုလို့စီမံရပြီမဟုတ်တစ်ဖြစ်သေးဖြစ်တစ်ဖြစ်သေးပြဲပြီးတော့နေတယ်ဒီတော့ဒီယုံနာမျက်ကြတို့ဖြစ်ပြတာကိုတကယ်ရုပ်ပေါ်နာမောမှာတကယ်ကိုယ်ကြည့်အများများနဲ့မြည်အောင်ထားနေမြည်လို့ကြည့်ရင်ယုံနာတို့ဤသဘောလက္ခဏာဖြစ်ပြနေရလို့တို့တော့သိရင်မောင်ရာလို့တူသိမှထားပြီမယ်လို့ဘယ်နဲ့လို့ညမပြီးပဲနေပါမလားနေပါဒီရုံဏ်တို့ဒါကတရားတည်းညအချိန်မှာဘယ်လူပဲနာဘယ်ပြမမှပြီးလို့စီမံရတာမဟုတ်ဘူးဖြစ်ပြပြကြတာအချိန်ဘယ်လောက်ညကြတယ်လို့ညသင်ပါမေးတဲ့နေဘယ်လောက်တယ်လို့ညရောဟမ်ကုဒီဘယ်လောက်တယ်အဲကုဒီတသိန်းလေဗျာဟောအလျာတဲ့အချိန်နော်ကြားလားပြတောင်းတစ်ခါမျှအချိန်ကလေးလက်ပြတဲ့အတွက်အလူလူပဲဒီအချိန်ကလေးမှာဖြစ်ပြတ်မှုဟာဘယ်လောက်အချိန်များတုန်းဆိုကုဒီတသိန်းနဲ့ဗျာတကုဒီကြည့်အောင်တော့ဗာရင်းညတကုဒီလည်းသိရမှာလားဗျာသိပါတယ်တကုဒီကြည့်အောင်ဟာအဲလျာတဲ့ပြက်လောက်တကူတွေဒီအောင်ငါတခုကစပြီးတော့တက်ပြည့်ရည်တန်းဆိုလို့ရှိရင်အမြန်ဆုံးတရားကြီးတွေဓမ္မကြီးတွေဟာအချိန်ဘယ်လောက်ကြာပါ့မလဲ။နေဝတ်တော့ရရမှာ။ဟမ်။နေဝတ်တော့ရရမှာ။ဟုတ်ကဲ့လား။တကူတွေတကူတွေဒီဒီကစရည်ရမှာ။ဘယ်လောက်ရ။ဘယ်လောက်ကြာ။ဘယ်လောက်ကြာလဲ။ဒီတော့တကူမျိုးတွေတကူမျိုးတွေဟမ်။ဟမ်။လက်နဲ့ရည်ရည်ဖုတ်နဲ့ရည်ရည်ဘယ်လောက်ညာညာလုံးကျန်ပါဗျဒါလည်းလည်းနေလို့ကြာဟုတ်ကဲ့ပါဗျာအေးဒါလောက်ညာလားကြာလားဒါလောက်ဖြစ်သေးပြည့်တပြည့်သေးပြည့်နေတာဖြစ်တော့ဒီရုပ်ပေါ်နံပါတ်မှာတကယ်ကိုပဲဝရိယအများများသံသနဲ့တကယ်ရုပ်ပေါ်နံပါတ်မှာတဲ့ဝင်ဒီအောင်ထားနေနေနေရင်ဒီယုံနာလို့တဘောလက္ခဏာတွေကိုတို့တော့သိရင်ပေါင်းလို့ဘယ်လိုစိတ်ကထားပြီးမြဲလို့တကယ်ထားလို့တကယ်နေရင်ဘယ်နဲ့လို့ညမပြီးပဲနေပါမလားမနေပါဘူးညမနေပါဘူးဒီအဲ့ဒီဖြစ်ပြတာသိသိတဲ့အချိန်ဟာအဋ္ဌိညာတဲ့ဟောဗျာဟမ်ဒီတော့တရားဆုံးမှာဟာရသောတ္တကုံနဲ့ပြီးဆုံးမှာလိုက်ပါအခါမလင်းခိုက်လာဗျာဟုတ်ကလားဗျာတဲ့နှလုံးအလိုတောက်လာတဲ့အတိုင်းပြီးပါတယ်ဗျာ။ဘာတောက်လာလဲ။သံဃာလေးလျှောက်လုံး။ဘာနာတောက်လာလို့ညသံဃာလေးလျှောက်လုံး။ပြီးစုတ်ပန်ချမ်းတာဗျာ။ဟုတ်ကဲ့လားဗျာ။သံဃာချမ်းတာတောက်လာတယ်။ပြီးစုတ်ပန်ချမ်းတာဆိုတော့အခုထားတော့အခုနေနေတဲ့အချိန်ဆိုတော့သူတို့ကအာထုတ်နေရဆိုတော့သူပြောတာကနေပါတယ်။ဟုတ်ကဲ့လားဗျာ။အဲထားတော့နေတဲ့အချိန်မှာလောဘဒေါသမောဟတွေမဝင်တာလို့မဝင်တာဘူးဆိုတော့လောဘဒေါသမောဟမင်းကြီးလားပေါ့အဲ့ဒီအချင်းဟာပြစ်စုံပန်ချမ်းသာတာဟုတ်ကဲ့လားဗျဟုတ်ပါဘူးဟုတ်ကြရဲ့လားဗျဟမ်ပြီးတော့အခုချမ်းသာအောင်ဟာချမ်းသာလူလားတာအခုချမ်းသာအောင်ဟာခက်တယ်လားဗျမခက်ပါဘူးဟမ်မခက်ပါဘူးအေးဗျကဲဟမ်အခုချမ်းသာရခြင်းရဲ့ပြူတွေဟုတ်တာခက်တယ်လားရလို့ရဟမ်မခက်ပါဘူးအေးဗျနန္ဒရာချမ်းသာဦးရလို့ရတော့ဗျမဆက်တော့ဟမ်မဆက်တော့ကဲလွယ်လိုက်ပါဗျာဟုတ်ကဲ့လားဗျာကိုညာဟာမဆက်မလို့ဘူးလို့လို့ထားတော့ဒါတော့တိလအနည်းဟုတ်ကဲ့လားတမာရီအနည်းပညာနည်းသူဟာကအချင်းအကြီးနဲ့တခုမတူအစင်တိုးပြက်ပြက်တိုးပြက်တော့တိုးပြက်တော့ကိုမှန်းထားတဲ့ဘောလူနဲ့အလုံးစုံဒုက္ခငြိမ်းချုပ်ရာနိဗ္ဗာန်ကိုရှိခြင်းတည်းအားသံဝင်ကြွားသွားတော်မူကြသည်တခဲတို့ထပ်ပြီးညကြီးနိုင်တယ်လို့လိုက်နာလို့ထိုက်ပါလေဝရိယအရှင်သခင်ကြီးဟာဘုမမမေးရဲနဲ့မသိဘူးလားဗျာဟင်အဲ့ဒါနှစ်ပါးလို့ချမ်းသာရလို့ရဘယ်နဲ့တည်းညလွယ်လားခက်သလားလိုက်နာရင်ဟုတ်ကြလားဗျာချမ်းသာလေလူကျင်တယ်လိုက်ဘောတ္တကုနဲ့ပြည်စုံပြီးတော့ကိုစံတာမှန်းထားတဲ့အတိုင်းပြီးတော့တဲ့ဝရိယနဲ့ထူထောင်မဲ့ဆိုရင်အဲပါတယ်ရင်တရားတော်ဆုံးချောက်ကြမှာအာဂါလီကောတဲ့ဟုတ်ကြလားဗျာဒါရထားတာပြောတော့ကိုမှတ်မိမှမို့
ยาดีๆเดียวอ่ะเนาะยาล่ะเนี่ยถ้าก็တော့อกุญญ์ไม่ยาတော့ตะกาจีดีตะกามาจีดีไม่ซื้อจริงเนี่ยฮะตัวเตยတော့อกุญญ์6ญาณน่ะตะคู่เด้เดียวล่ะดีนี่หาดีก็တော့ผมนะรู้สึกอึดกันล่ะพี่อาการก็เรียกยาล่ะยาถ้าก็ลูกก็จะเหนื่อยล่ะเนี่ยญาญๆล่ะเนี่ยฮะเออล่ะพี่เนี่ยช้านาดูดูญาล่ะก็เหนื่อยๆอยู่เนี่ยล่ะเนี่ยญาญๆอยู่เนี่ยยาล่ะล่ะเนี่ยแต่เราญาญๆมาเลยญาญๆมาฮะเสร็จแล้วใช่ขึ้นอยู่ครับถูกกันล่ะดึกาที่เดียวแช่ล่ะเนี่ยอะกุญญ์เลยง่ะวะเนี่ยฮะถูกกันล่ะเนี่ยไม่เปล่าเลยดูดิเจ๊ยเคยมีญาญๆอย่างล่ะเนี่ยเอออาตาลีก็ได้อาคามะเล่นบาเปียไถลาไล่หน่ายไถลาล่ะเว้ยล่ะจ้าได้ล่ะเปียโหมาแล้วจ้างล่ะก็ตั้งน่ะเลยทุ่งมาล่ะยะเลยไล่ป่าเองอาตาลีก็อาคามะเล่นไถลาเด้เด้ทีละอะคู่หลูพยาทุ่งมาล่ะกูไล่หน่ายล่ะเป็นมั้งล่ะเปียติสัญญากุญล่ะไม่ต้องมาเลยเยี่ยมช่างยาเนี่ยอมุกิจาริก็อารมณ์นี่ชื่อจาละถูกกะล่ะยาตราวาโตบุกิโสเนี่ยอมุกิจาริก็เหมียวไอ้เราปิ้วกิจาชื่อดาแล้วไม่ปิ้วแล้วนี่เลยไม่ผิดปูยาไม่ปิ้วแล้วนี่ลินปิสุปันโยตันตระโยทีเยเมถูกกะล่ะยาถ้าจังปิ้วกิจากูชื่อได้อุตาปิ้วยามั้ยปิ้วตันปิ้วเลยอูดาล่ะถูกกะล่ะยาปิ้วตันปิ้วดาปิ้วปิ้วยามูล่ะကြည့်တာတော့အခုဒီအင်္ဂါရောက်နေတဲ့တခါကြီးတွေကမာကြီးတွေကနေတိုင်းဝိညာဉ်ညာအလုပ်တွေရှိနေတယ်။အင်းဒီရောက်ဒါသာအရယူမယ်လို့ယူကြတယ်။ဘယ်နဲ့တုန်းကပုံမှန်နေတိုင်းလုပ်တဲ့အလုပ်တွေပြတ်မလားပြတ်သွားတယ်။ပြတ်ပုံများသူတို့ပို့ပြီးတော့ဘယ်တော့လုပ်ဆက်မှမပြီးတော့ဟုတ်ကြလားဗျ။ဟမ်ဒီနေတဲ့အခါမှာလည်းဟိုမဲမပြတ်အောင်လည်းပဲစီမံခဲ့တယ်ရှင်ဗျာ။ဟုတ်ကြလားဗျ။ပို့တန်းပြည့်ဝပြီးတယ်ရှင်။ဟုတ်ကလားဟုတ်ပါဘူးအဲဟောလေဝရိယနဲ့ဆိုတော့ဗျာအဲ့ဒါကိုဖြစ်ပါလေဗျာဟောတလူထူတော်ငါအဲ့ဒီတော့ဟိုအမှုကိစ္စပြည့်တယ်လားပြည့်ပါတယ်တပါးလူတွေသိတယ်လားဗျာမသိပါဘူးသိပါမယ်ဗျာဒီတော့မင်းကဘုရားထားတော်မူခဲ့တဲ့သာသနာကြီးမှုကြီးဘုရားရှင်ထားတော်မူခဲ့တဲ့သာသနာထားတော်မူခဲ့တယ်ပြီးတော့ထားတော်မူခဲ့တဲ့သာသနာကပြည့်တဲ့နေရာမှာကြီးတယ်အားကြောင့်မို့ဒီတဦးတင်လဲဆိုတော့လေအကုန်လုံးရတဲ့ခြင်းဖြစ်တော့ကြောင့်အချင်းချင်းတိုင်ပင်တိုင်ပွန်းလို့ပဲညွတ်ပြီးတော့ခဏလေးတော့တလူချင်းမာရဟုတ်ကလားဗျာဘုရားရှင်ထားတော်မူခဲ့တဲ့သာသနာတည်မှုကိုခဏလေးတော့တလူချင်းမာရဟုတ်ကလားဗျာဘုရားရှင်ထားတော်မူခဲ့တဲ့သာသနာတည်မှုကိုတို့လိုပြောရပြီးပြုကြဆုံးလို့ဆိုပြီးတော့သာသနာတည်မှုတွေကိုလေးပြာပြည့်စည်နေဘယ်ဟာမှမလိုရအောင်ဟာပြီးကြတာမဟုတ်လားဗျာဟုတ်ကလားဟမ်အဲ့လိုကြည့်တဲ့အခါကျတော့ဒါပြည်တာတော့မြင်ရတယ်။ကိုယ်တပါးသွားတဲ့အချိန်ကြီးကမသွားသေးတဲ့ညရုပ်ပေါ်နာမောမှာငါမလွတ်အောင်ထားမယ်လို့ထား။အဲ့လိုထားတော့ဘူးသီလအနည်းသမာဓိအနည်းပညာအနည်းတရားပြီးနေတာကိုအဲတိကျင်သူတွေကလာပြီးတော့ဒီအချိန်မှာမင်းမယ်ဆိုရင်ခင်ဗျားတို့ညို့တမျိုးလုံးတည်းအလုံးလို့ဟာတော့ပြင်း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 မေဘူးလည်းပြင်းပြင်းမိုးရွာထုံးနဲ့ခင်ဗျားတို့မလို့တကယ်တော့ပြင်းပြင်းကြီးလုံနေတာဉာဏ်တော့ပေါ်ပြီဘာလို့ကြာတာလို့မြင်ပြီးတော့ပဲနဲ့ပြောမှာသူတို့မြင်တာပြောမှာဖြစ်မယ်ဟုတ်ကလားဗျာဘာပြောမလို့ဘယ်လိုပြောမှာလဲခင်ဗျားတို့ဘာလို့ကြာတာလဲနေရဲတော့မှတမျိုးလုံးတနယ်လုံးတကယ်ရဲ့ဒီရန်စုပြီးတော့ဘူးဗျာမိုးရွာပြီခင်ဗျားတို့ဘာလို့ကြာတာလဲမြင်ပဲနဲ့ပြောမှာလဲဟမ်ကလေးပြမှာတော့နေတဲ့သူကိုဟမ်ပြောလာဦးမယ်လေဟဲ့ဆန္ဒကိုကိုပြူလာကိုပြောရမယ်ဦးကမမှားတာဘူးဘယ်သူမှလည်းမှားတယ်လို့မဆိုနိုင်တော့ဘယ်နဲ့ပြောမှာလဲဟမ်ကိုတော့ရောက်တော့ဆောင်းအောင်ဒါပြောမှာပဲကလေးထောင်းမှာတည်းလို့ပြောအေးခင်ဗျာသိရရှင်နေရတော့ဘုရားသုံးမှာလားရဘောရတတာကုန်းနဲ့ပြည်စုံပြီးတော့တပပြီးသွားတယ်သိပြီးမပြီးသွားသေးတဲ့နဲ့ဘုရားရှင်ကျေးဇူးတော်ဘုရားဘုရားအစုံအမရုပ်တော်နာမောမှာတဲ့ဝင်ပြီးတော့အခုတတော့အခုနေတော့ရုပ်နဲ့နာနဲ့ဗျာတဲ့ဝင်ပြီးတော့တတိတဲ့ပြီနေတယ်ဗျာဟုတ်ကြလားသီလသမารီပညာတို့ကိုအတိအန်တိုင်းဟာအာနာမထားပဲနဲ့အချိန်တိုင်းမှာတို့ဒီတဲ့ဒီပြည်ဒီပြည်ဒီဆိုမှဖြင့်ဒီအင်းများတို့ပဲတို့မိဘကိုအယပရိယာထူထောင်ပြီးတော့ယူကြကြိုးစားကြအားထုတ်ကြဗျာ